မင်္ဂလာပါဒီနေ့ကတော့ဘတ်စကာကက်ကနေစင်းချင်းချင်းမိုင်တို့ပြုံးလွင်တို့ရောက်သွားသလိုမျိုးခန်းစားချက်ကိုရတဲ့ကော်ဖီဆိုင်လေးတစ်ဆိုင်ကိုခေါ်သွားပါမယ်ငါးတက်ကြီးဖျားမှတ်တိုင်းကနေမှစင်းချင်းမဲ့ဒီ security ထိုင်နေတဲ့နေရာကနေတက်သွားမယ်ဆိုလို့ရှိရင်တော့တောင်းလေးဆန်ဆန်နဲ့အရန်လာတဲ့ဒီကော်ဖီဆိုင်လေးကိုရောက်ပါပြီစောက်ဝင်ကတဲ့ကနေရာတိုင်းမှာဓာတ်ပုံရိုက်လို့လှအောင်လို့ဆိုပြီးတော့မှ decoration လေးတွေကိုတသိန်းရက်လေးနဲ့လုပ်ထားပေးထားတာအရန်ပဲစိတ်ဝင်စားဖို့ကောင်းတယ်။သူကအင်ဒိုထိုင်ကျင်နေဆိုလို့ရှိရင်လည်း aircon ခန်းနဲ့အင်ဒိုပေါ့နော်မှန်ကန်လေးရှိတယ်ဒီမှန်ကန်လေးထဲမှာလည်းဓာတ်ပုံရိုက်ရတာအဆင်ပြေတယ်။ဒီမှန်ကန်လေးရဲ့အနောက်မှာဆိုလို့ရှိရင်တော့လုံးဝတော့အုပ်လေးပဲရောက်သွားသလိုချင်းမိုင်ပဲရောက်သွားသလိုလိုနဲ့ဒီအပင်အုပ်ဆိုင်နေတဲ့အောက်မှာအေးစစ်စစ်ထိုင်လို့ရတဲ့နေရာလေးရှိတယ်။ကြဲဝန်းလေးနဲ့နေ့လည်နေခင်းနေကြတောက်ပူတဲ့ချိန်မှာတော့အပင်ရိပ်တွေရှိတဲ့အတွက်ကြောင့်မို့လို့အေးစစ်ကော်ဖီထိုင်တောက်စကားထိုင်ပြောလို့ကောင်းတဲ့နေရာလေးကိုယ့်ရဲ့ favorite place ကတော့ဒီရှောက်လန်းလေးပေါ့နော်ဒီလမ်းလေးကအပင်လေးတွေအုပ်ဆိုင်ပြီးတော့မှသွားတဲ့ခါကျတော့အရန်အဆင်ပြေတယ်လမ်းရဲ့ဆုံးမှာတော့အိမ်သားရှိတယ်အဲ့ဒီဘက်ကိုမသွားဘဲနဲ့ဘယ်ဘက်ကိုချိုးသွားမယ်ဆိုလို့ရှိရင်လည်းဓာတ်ပုံရိုက်လို့ကောင်းတဲ့နေရာလေးတွေရှိတယ်အဲ့မှာလည်းထိုင်ဖို့နေရာလေးတွေပေးထားရတဲ့အတွက်ကြောင့်မို့လို့အဲ့မှာ private ဆန်ထိုင်ကျင်နေဆိုလို့ရှိရင်လည်းအဲ့ဒီမှာထိုင်လို့ရတယ်ဒီကအပင်တချို့ကရောင်းပေးတယ်ရောင်းပေးတဲ့အပင်လေးတွေမှာဆိုရင်လည်းသူကဈေးနှုန်းလေးတွေကတ်ထားတယ်ဆိုတော့လေအပင်ချစ်သူလေးတွေဆိုလို့ရှိရင်လည်းဝယ်လို့ရတယ်ဒီမှာဇုံတွဲလေးတွေချိန်တွေ့နေတာပေါ့နော်ကိုက FA ဆိုလို့ရှိရင်တော့စိတ်မကောင်းပါဘူးရှင်စိမ့်ဆူဆူတွေကြားထဲမှာဒီလိုရောင်လေးတွေပါတဲ့အပင်လေးတွေရှိတော့လေလုံးဝမျက်စိပတားဖြစ်တယ်ပြီးတော့အစိမ်းရောင် background မှာဒီအဝါရောင် decoration လေးတွေထားပေးတာလဲလေတပုံရိုက်လို့ရှိရင်လေအရန်လှတယ်ထင်းနေမှာပဲချင်းရှူးပင်လေးတွေကလည်းမတီးလို့ရှိရင်ကလောတို့ပြုံးလွင်တို့ရောက်သွားတဲ့ vibe မျိုးကိုဖန်တီးပေးထားတယ်။စားတောက်မှပြီးတော့မှဓပုံထွက်ရိုက်ထားဆိုတော့ကိုရီဓပုံရိုက်လဲပြီးတော့အစားတောက်ကရောက်နေပြီ။ menu မှာဈေးနှုန်းလေးတွေမေးထားပေမဲ့လည်းငွေရှင်းတဲ့အခါမှာဒီ drinks လေးတွေက affordable ဖြစ်ပါတယ်။ဒီသူ့ရဲ့ shoe game တွေ decoration တွေနဲ့ပြင်မဲ့တော်တော်လေးကိုတန်နေပြီ။ဒါဖြစ်အောင်သွားလိုက်ကြအောင်နော်။